swa shon le lu la chi le ni pe nya ga ko pya sa de mi ro bu kwa ta na ga le ni ni na ye san nwe ko sa do le pwe ti ga ne nu nyan de ai dwe shin ma le ye tu cha do la ni bi pa ga le pya pa le lo chu di mi twi swa pi nya ti pi ti chu se le wo si ta du tu cha ga sa ma le ya mu a long be no sa cha do ni la ma sha ma le mi la ma sha ma le li nya twa la pya che le ဘာပြင်းလေးမှာတနက်ခါလေးအမြဲလိမ်ဆ ्याम လေးရဲ့စေတနာအရှင်မြပါဘေးကနမပုတ်ပြမကြဲဝန်းတဲ့မေတ္တာတွေကကြိတ်ကွာကြီးကထင်ရတယ်မြင်ရတယ်ဖြူစင်းတဲ့စိတ်ထားလေးရဲ့တပင်များပေါ်စားပြီးပညာရိပ်များပြီးတဲ့အေးမြတဲ့အရေးလေးကြောင့်ပူများအေးတဲ့မင်္ဂလာဆိုလက်ကားလေးကသူအားစီးကိုချူယူလေးနဲ့လာလေငါတို့ရဲ့ဆ ्याम လေးဖြူစင်းလေးနဲ့လာလေငါတို့ရဲ့ဆ ्याम လေးစေတနာလေးနဲ့လာလေငါတို့ရဲ့ဆ ्याम လေးကတိုင်းသူတို့ဆက်မင်္ဂလာပါဆ ्याम လေးတို့ဒီကောင်းတွေချာပဲတန်းသူညီသူဆက်ဆက်မနှက်ဖြန်ဆက်ရတဲ့ဆ ्याम လေးရဲ့လက်ကြံတပည့်များအကြည့်ပြီးတော့ပီတီလေးနဲ့ပြောပြရခဲ့အားလုံးပဲရဆ ्याम လေးပါဆ ्याम လေးမိမလားပါဆ ्याम လေးလီးမြတ်တော့တတ်ချေလေးထောင်ချီကမပြတ်အစိုးပေါင်းစာစီကတကယ်ယူတတ်ဒီကြည်တဲ့သူเจ้าမဆ ्याम လေးကအသိပညာမျိုးစိတ်များချပေးခဲ့လို့ယနေ့အချိန်ကြီးအစီအမီခဲ့တဲ့ဒုတိယမြောက်ပေါ်ပျော်ရွှင်စွာဖြတ်တန်းလို့လေးရဲ့တိုင်းကိုလည်းကြံကြတဲ့ပေအများအမူလာတန်းအလေတန်းမှာထပ်တန်းလို့နောက်ဆုံးပညာတတ်ကြီးဖြစ်တဲ့ချိန်ဒီပါမျိုးကြီးစီကပေးဆက်ခဲ့တဲ့ဆရာကောင်းကရှိတဲ့လားပြည်ကြီးမှာဘိုးတက်တဲ့ရန်တာတပါးပါအားလုံးသိတဲ့များမြင်ဖျားတရားဆန်ကမိဘနန်းတော်နန္ဒကိုင်းကိုတခြားသူပုဂ္ဂိုလ်တွေနဲ့ပဲတော့မှမနိုင်ရှင်ဆရာသမားဆိုတာမင်းတို့ငါတို့ဘဝရဲ့အားအင်းစေတနာစေတာအကျင့်နာတွေရဲ့တောင်းပြန်ပေးပါရိုက်ခတ်ဖဲ့တဲ့ဆုံးမတတ်တဲ့အမှားမတွေကပန်းလေးများရဲ့ပွင့်လန်းမှုကသူမတော်တော်အားမလေးပါကြောင်းစိတ်ခေါင်းလုံးထိုးရင်နောက်ဆုံးနှုတ်ဆက်ကားတန်လေးဟာ Love us,